တခါတော့ကရွာငွေလေးတွေ့ရမှာကိုစိုးသိန်းလို့ခေါ်တဲ့ဟင်းဒီဟင်းရွာစိုက်တဲ့လူတယောက်ရှိပါတယ်ကိုစိုးသိန်းကတော့နေမနာညမနာစူးစမ်းပန်းစားအလုပ်လုပ်နေပြီမဲ့လေမိသားစုစားဝတ်နေကအဆင်မပြေခဲ့ဘူးဗျအဲ့ဒီဆင်းရဲနှောပါမှုတွေကပဲသူ့ကိုအမြဲတမ်းစိတ်တူလွယ်ဒေါသထွက်နေတဲ့လူတယောက်ဖြစ်စေခဲ့တာပေါ့တနေ့မှာတော့ကိုစိုးသိန်းကအလုပ်ကနေပင်ပန်းပန်းအိမ်ပြန်လာခဲ့တယ်အိမ်မှာသူ့ဇနီးတဲ့မဖြူဖြူကစွန့်တကြီးစောင့်နေရင်ဒီနေ့ဒေါနောက်ကြလာရှလားမရှိလို့လဲစိတ်တက်ကြနေတဲ့ကိုစိုးသိန်းကတော့အကောင့်မမြင်နိုင်ပဲအလကားအလေးလိုက်နေတယ်လို့နေတင်ဦးလားနောက်ကိုဆောင်စားပြလို့လိုက်ကြည့်နေတယ်ဒေါက်တာတကြီးပြန်တော့တာပေါ့အဲ့ဒီအချိန်မှာပဲသူတို့ရဲ့သားနဲ့သမီးဖြစ်တဲ့မိုးကောင်းတဲ့ဆိုယူတို့ကအဖေမနေ့ပြန်ကျောင်းကပြောပစားခီးသွားမလို့ကျွန်တော်တို့လည်းသွားရှင်တယ်ပတ်စံပေးပါပတ်စံမရှိတဲ့ကြားထဲဒေါက်တာထွက်နေတဲ့ကိုစိုးသိန်းကကလေးတွေကိုရိုက်နှက်ဖို့အထိဖြစ်လာပါတယ်ဖြူဖြူကကလေးတွေကိုကာကွယ်ရင်ရှင်ပတ်ဆက်မရှာနိုင်တော့ကလေးတွေမှာဘာပြည့်ရှိကြလဲဖြူဖြူပြောလိုက်တဲ့စကားကြောင့်ကိုစိုးသိန်းရဲ့ဒေါက်တာကအထွက်ထိတ်ကိုရောက်သွားပါတော့တယ်ဒေါက်တာအမောင်ဖုံးတော့တဲ့ကိုစိုးသိန်းကဖြူဖြူကိုပြင်းပြင်းထန်ထန်ရိုက်လိုက်မိတာကြောင့်ဖြူဖြူခင်ဗျာတတိလိပ်ပြီးအသက်ဆုံးရှုံးသွားခဲ့ရပါတယ်အမကိုတီးလိုက်ရတဲ့အချိန်မှာကိုစိုးသိန်းကတော့ထိတ်လန့်တုန်လှုပ်ပြီးတာနဲ့သမီးကိုထားရိတ်ကထွက်ပြေးသွားခဲ့ပါတော့တယ်မိခင်ဆုံးသွားတော့လို့အကိုရမဲ့ပြန်ခဲ့တဲ့ကလေးနှစ်ယောက်ကဘိုင်ဟောင်းလုံးနဲ့ငွေကြေးရင်ညနေတကောင်ကိုဖျက်ဆီးနေကြရပါတယ်ညနေပိုင်းမှာတော့အိမ်တကားကိုခောက်တန်တစ်ခုခုကြားလိုက်ရပါတယ်မိုးကောင်းကတုံတုံရင်နဲ့တကားကိုဖွင့်လိုက်တဲ့အခါမှာတကားဝါမှာမြင်လိုက်ရတာကသူတို့ရဲ့မိခင်ဖြူဖြူပါပဲတကယ်တော့ဖြူဖြူဟာဝိညာဉ်တစ်ခုအဖြစ်နဲ့ကလေးတွေကိုစိတ်မချနိုင်လို့ပြန်လာခဲ့တာပါချဖတ်တင်လာကဝမီတို့စီပြန်ပို့လိုက်ကပါကလေးတွေကိုပေါင်မှုတွေကျွေးဝှေ့ဖက်ပြီးနှိမ့်သိမ့်ပေးခဲ့ပါတယ်နောက်နေ့မှာတော့ဖြူဖြူကကလေးတွေကိုခေါ်ပြီးတခြားရွက်တွေရောက်ကိုပြောင်းရွှေ့သွားခဲ့ပါတယ်အဲ့ဒီမှာမုံရောင်တဲ့ဈေးတဲ့အဖြစ်နဲ့အသက်မွေးဝမ်းကြောင်းပြုခဲ့ပါတယ်ဖြူဖြူရဲ့လက်ရကအရန်ကောင်းလွန်းတာကြောင့်လူတွေကဝီးလန်နဲ့အရက်ကနေတောင်လာဝယ်ကြရပါတယ်ဖြူဖြူဟာဝိညာဉ်တစ်ခုဖြစ်ပေမဲ့မိခင်မြတ်တာကြောင့်ပဲကလေးတွေကိုပညာသင်ပေးပြီးရှင်းရှင်းသာသာထားနိုင်ခဲ့ပါတယ်ဖြူဖြူရဲ့ဆိုင်လေးကရောက်ကောင်းလွန်းတာကြောင့်တခြားဈေးတွေဖြစ်တဲ့တိမ်ထွန်းနဲ့မင်းထွန်းတို့ကမနာလိုဖြစ်လာကြပါတယ်သူတို့ကဖြူဖြူကိုတတ်ဖို့အတွက်လူမိုက်တယောက်ကိုငားလိုက်ပါတယ်အဲ့ဒီလူမိုက်ကတော့တခြားတယောက်မဟုတ်ပါဘူးလမ်းမရောက်ပြီးဓမြဖြစ်နေတဲ့ကိုစိုးသိန်းပါပဲကိုစိုးသိန်းကဖြူဖြူကိုတတ်ဖို့ဆိုင်နာကိုရောက်လာပြီးရှင်းချောက်လိုက်ပါတယ်ဒါပေမဲ့ဖြူဖြူကမျက်နှာချင်းဆိုင်ပြန်လဲကြည့်လိုက်တဲ့အခါမှာတော့ကိုစိုးသိန်းဟာတွေးပြတ်မတက်ကြောက်လန့်သွားပါတယ်ဖြူဖြူမင်းဟိုကလည်းနပ်တက်ခဲ့တာပဲမင်းဘယ်လိုလုပ်အသက်ရှင်နေတာလဲဖြူဖြူကသူမရဲ့ဝိညာဉ်ပုံစံကိုပြောင်းလဲလိုက်ပြီးရှင်ရဲ့ပေရှင်တရားကမလက်ထဲမှာတယ်ကိုစိုးသိန်းကိုဖမ်းဆွဲလိုက်ပါတယ်အဲ့ဒီအချိန်မှာကလေးနှစ်ယောက်ကပြေးထွက်လာပြီးအမေဖေကိုမတတ်ပါနဲ့အမေလက်တွေကိုသွေးမဆုံးပါစေနဲ့ကလေးတွေရဲ့တောင်းပန်မှုကြောင့်ဖြူဖြူကကိုစိုးသိန်းကိုလွှတ်ပေးလိုက်ပါတယ်ဒါကိုမြင်နေရတဲ့တိမ်ထွန်းနဲ့မင်းထွန်းတို့ကဒေါသထွက်ပြီးကလေးနှစ်ယောက်ကိုဓာတ်နဲ့ထောက်ကဖမ်းလိုက်ကြတယ်အဲ့ဒီအချိန်မှာတော့ကိုစိုးသိန်းကနောင်တတရားတွေနဲ့အတူကလေးတွေကိုကယ်တင်ဖို့အတွက်တိမ်ထွန်းနဲ့မင်းထွန်းတို့ကိုဝင်ရောက်တိုက်ခိုက်လိုက်ပါတယ်အပြန်အလှန်တိုက်ခိုက်ရင်ကိုစိုးသိန်းဟာဓာတ်တန်ရအပြင်းထန်ရသွားပြီမဲ့ကလေးတွေကတော့ရွက်မြောက်သွားခဲ့ပါတယ်ဖြူဖြူကကိုစိုးသိန်းရဲ့နောက်ဆုံးလောက်ရကိုမြင်ရတဲ့အခါမှာတော့သူမရဲ့အမုန်းတရားတွေကိုမေ့ဖြောက်လိုက်ပါတယ်ဒီနေ့ရှင်ကငါရဲ့ကလေးတွေကိုကယ်တင်ခဲ့တယ်ဒါကြောင့်ရှင်ရဲ့အရင်အပြစ်တွေကိုငါခွင့်လွှတ်လိုက်မယ်လို့ပြောလိုက်တယ်ကိုစိုးသိန်းကတော့မျက်ရည်တွေနဲ့နောက်ကိုခုနဘန်ဖြူဖြူငါရမ်းမနေပါတယ်ကိုစိုးသိန်းတောင်းမဲ့စကားကြောင့်ဖြူဖြူကသူမရှာဖွေထားတဲ့ပစ္စံတွေကိုကိုစိုးသိန်းထံကိုအနံပြီးကလေးတွေကိုကောင်းကောင်းစောင့်ရှောက်ပါစူးစမ်းပြီးလုပ်ကန်စားပါလို့နောက်ဆုံးမှကြားခဲ့ပါတယ်အဲ့ဒီနောက်မှာပဲဖြူဖြူရဲ့ဝိညာဉ်ကလေထဲမှာပဲတဖြည်းဖြည်းပြတ်ကွယ်သွားပါတော့တယ်ကိုစိုးသိန်းလည်းအတိတ်ကအမားတွေကိုသင်ခန်းစာယူပြီးတာနဲ့သမီးကိုကောင်းမွန်စွာပြုစုပြောထောင်ရင်း
စူးစမ်းတဲ့လူကောင်းတစ်ယောက်အဖြစ်နေထိုင်သွားပါတော့တယ်။